The sea shipping phenomena differ remarkably between ships. ဒီခါကျတော့ဗာလဲဆိုတော့ဒီကောင်လဲ dead head ပဲရှေ့ကလှိုင်းမယ်ဒီကောင်လဲဗာလဲဆိုတော့ dead head ပဲเนาะဒီမှာကျတော့ speed က9 knot နဲ့မောင်းနေတယ်ဒီမှာ speed ကကျတော့ဗာဖြစ်လဲဆိုတော့3 knot ဖြစ်သွားတယ်အဲ့တော့9 knot ကနေ3 knot ဆိုတော့ဒီနေ့အဖြစ်ကျတော့ဗာလဲ set short လိုက်တာပေါ့ set short လိုက်တယ်ဆိုရင်ကျတော့ဗာတွေ့ရလဲဆိုတော့ခုန sea speed တက်တာလဲတက်တာသွားတယ်နောက်ဆက်တော့ခုန pitching ဖြစ်တာလဲတက်တာသွားတယ်အဲ့ဒါကပြီးရင်ကျတော့တို့ကဒီဟာပြီးရင်ကျတော့ဆက်ပြီးသွားမယ့်ဟာကဘာမှလဲဆိုတော့ TRS avoiding ပေါ့ TRS avoiding ရဲ့အနောက်မှာကျတော့ဗာလဲဆိုတော့ heave to ဆိုပြီးရှိတယ် heave to heaving to နော် heave to လုပ်တယ်ဆိုတာဘာလဲဆိုတော့အဲ့ဒါပဲသူက set short လိုက်set short လိုက်တယ်ဆိုရင်ခုနလှိုင်းတန်ကိုခန်းတာတက်တာသွားတယ်ကိုက full head နဲ့မောင်းနေတယ်ဆိုရင်အဲ့ဒါကျွန်တော်တပြားပြားနဲ့ချတယ်နော်အဲ့တော့ set short လိုက်တယ်ဆိုရင်တက်တာသွားတယ်အဲ့ဒါကျတော့နောက်ပိုင်းမှာ heave to ကကျွန်တော်တွေ့လိုက်နော်ဒီမှာတော့သူကတော့ model ရုံးနဲ့စမ်းပြတယ် Speeds of 9 knots and 3 knots even if the ship is in head seas. ဒါကြောင့်ကျွန်တော်ရာသီဥတုသိပ်ဆိုးလုံးနေဆိုရင်ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ heave to လုပ်တယ်ပေါ့ set short ပြီးတော့ heave to လုပ်တယ်ဒါပေမဲ့ heave to လုပ်လိုက်ပြီဆိုတာနဲ့ဘာဖြစ်သွားလဲဆိုတော့ထုံးစံတိုင်းကျွန်တော် ETA နောက်ကျသွားတယ်နော်ကိုယ်တက်လဲ risk ကရှိတာပေါ့ As you have seen, shipping sea ဒါကကျွန်တော်ဘာပြောလဲဆိုတော့ဒါ wavelength နဲ့နော်ဒီ encounter angle ပေါ့ encounter angle ပေါ့နော် frequency ဆို shipping sea ပေါ့ sea speed တက်တာများတယ်ဒီမှာတဖြည်းဖြည်းနည်းလာတယ်ဘာကြောင့်လဲဆိုတော့ encounter angle 0ဆိုတာရှေ့တက်ကနေပြီးတော့လှိုင်းအောင်ထားတာပေါ့နော်အဲ့တော့ရှေ့တက်မဟုတ်ဘဲနဲ့ပါချမ်းလေးပါခုနကလိုပါလေးနဲ့နော်ပါဆောင်လေးဒီပါဆောင်လေးနဲ့ပုတ်သွားတာနော်ပါလေးနဲ့ကျွန်တော်ကခံပြီးတော့သွားပို့ပေါင်းလေးနဲ့ခံသွားမယ်ဆိုတဖြည်းဖြည်းနဲ့ဒါ sea speed တက်တဲ့ဟာကျော့သွားတယ်အဲ့ဒါလေးသူကရှင်းပြလာတာပေါ့နော်becomes more frequent when wavelength is equal to ship length in head and countering seas. We can decrease the chances of shipping seas by reducing speed or altering course. Next, let's study the phenomena associated with shipping seas when there are irregular waves. Waves usually encountered in the ocean are a complex mixture with different lengths and heights. Let's start the trial. ဒါကကျွန်တော်ဗာလဲဆိုတော့9 knot ဖြစ်ပါတယ်ဘေးကနေလာလဲဆိုတော့ dead head ပေါ့အဲ့မှာကျွန်တော်ဘယ်လိုကြုံရမလဲပေါ့နော်9 knot နဲ့ရှေ့တက်တွေကနေလှိုင်းအောင်လွှတ်တာအတူတူပဲကျန်တဲ့ wave height တွေပါတွေကအားလုံးကတူတယ် In this case, the ship travels at a speed of 9 knots in head seas with an average wave period of 7.13 seconds and a wave height of 3.7 meters. Under these conditions, the action of the seas being shipped is violent. Let's change the angle of encounter of the ship to waves to 60. ဒီခါကျတော့ကျွန်တော် wave height ကခုနကျွန်တော်60 degree ပုတ်ပေါင်းမှာပေါ့ခုနကျွန်တော်ပြောသလိုထားတယ် speed က9 knot ပဲဒါတော့ဖြစ်ဆိုတော့ sea speed တက်တာတော့တက်တာသွားဒါပေမဲ့သင်္ဘောပါဆိုတော့လိမ့်နေလိမ့်မယ်ပို့ပြီးတော့ rolling တော့ပိုများလာပါနော် degrees while leaving the other factors unchanged. Under this condition, rolling increases but no seas are shipped. In summing up the results of these trials, it's clear that the frequency of seas being shipped increases. ဒီကောင်ကကျွန်တော်ဗာလဲဆိုတော့အဓိက key ပါပဲနော်ဒီပုံလေးတစ်ပုံကိုကျွန်တော်တို့ကမှတ်မိနေရင်ဆရာတို့မျက်စိထဲမှာမြင်နေပြီဆိုရင်ရတယ်ဒါပေမဲ့ကျွန်တော်ခုနဟာလေးကိုစဉ်းစားနားလဲအောင်ပြောလိုက်အဲ့တော့ဒီပုံလေးကဘာကိုပြောလဲဆိုတော့ဒါကကျွန်တော် shift speed ပေါ့နော်5 knot 7 knot 9 knot 11 knot ဒါကကျွန်တော် encounter weight angle 0 degree ဆိုတာရှေ့တက်ရတွေ့ရအောင်နော်30 60တဖြည်းဖြည်းနဲ့ bay line ဆိုရင် line ကတက်เสียအကြောင်းမရှိတော့နော်ဒါ probability ဆို sea shipping ဆို shipping sea speed တက်တာပဲအဲ့တော့ shipping sea speed တက်တာ bay line ဆိုရင်မတက်ဘူးရှေ့တက်ရဆိုရင်တက်တယ်ဒါရှင်းရှင်းလေးပဲနော်အဲ့ဒါကျွန်တော်က speed က5 knot ချင်းအတူတူကျွန်တော်က bay line ဆိုရင်ခြေရမတက်ဘူးเนาะဆို0 degree ရောက်သွားရင်ခြေရပိုတက်အဲဒါကကျွန်တော်ကဟို speed တစ်ခုတည်းကိုထားပြီးတော့စဉ်းစားเนาะအဲ့လိုမဟုတ်ပဲကျွန်တော်က0 degree နဲ့ထားပြီးစဉ်းစားမယ်0 degree တစ်ခုတည်း5 knot ဆိုရင်ဒီလောက်ပဲတက်တယ်7 knot ဆိုရင်ကျွန်တော်ဒီလောက်ထိတက်လာ9 knot ဆိုရင်ဒီလောက်ထိတက်လာ11ဆိုရင်အမြင့်ဆုံးဖြစ်တာဒါဆိုရင်ကျွန်တော်က0 degree ချင်းအတူတူ speed များရင်လည်းเนาะဒီ sea speed တက်တဲ့ phenomenon ကပို့ပြီးတော့များတယ်အဲပြီးကျွန်တော်ကspeed အတူတူ5 knot ချင်းအတူတူကိုကျွန်တော် angle က view ရောက်လာပြီဆိုရင် sea speed တက်တာဘာဖြစ်လဲဆိုတော့တက်တာတော့အဲ့တော့ဒါဆိုကျွန်တော်က speed ကို short မယ်ပေါ့เนาะ speed ကို short မယ်ဆိုရင်ဒါကျွန်တော်က0 degree ချင်းအတူတူ speed ကို short လိုက်မယ်ဆိုရင်ဆရာတို့ပါလေ sea speed တက်တာချင်းတက်တာ speed ကိုမ short ဘူးဆိုရင်လည်းဆရာတို့က angle ကို short လိုက်မယ်ဆိုရင် sea speed တက်တာတက်တာဒါဆိုရင်ကျွန်တော်ကเนาะဒီ speed ကလည်းအများဆုံးရှေ့တက်ရဆိုရင် sea speed ကအများဆုံးဖြစ်မယ်ဒါဆိုနှစ်ခုသုံးဆရာတို့က short ပေါ့เนาะ b ကိုလည်းရောက်လာတယ် speed ကလည်း short လိုက်တယ်အဲ့ဒါဆိုရင်တော့တက်တာဖြစ်ပြီဒါကကျွန်တော်ပါလဲဆို probability ဆိုတဲ့ shipping sea speed ကိုเนาะလှိုင်းတက်တဲ့ပြဿနာကိုရှင်းတာပါเนาะဆိုတော့ဆရာတို့ကလက်တွေ့သင်္ဘောမှာတကြီးတယောက်အနေနဲ့လှုပ်တဲ့အချိန်မှာကိုယ်သင်္ဘောကဘယ်လိုအနေထားရှိလဲအခုန rolling များမယ်ပေါ့เนาะဘေးမှာထားမယ် bay line ဆို rolling များမယ် rolling များတယ်ဆိုရင်ကာကိုတွေကခုနလက်ရှင်အနေထားတွေရလက်ရှင်က sensitive ဖြစ်တယ်ကာကိုက sensitive ဖြစ်တယ်လက်ရှင်တွေပြတ်ထွက်နိုင်တယ်ကာကို shifting ဖြစ်နိုင်တယ်ဒါဆိုရင်ဆရာတို့က rolling ကိုသိပ်ပြီးတော့ခွင့်မပြုပါ
နော်ဆိုတော့ရှေ့ကိုနည်းနည်းပေးထားပါနော်ရှေ့ကိုသိပ်ပေးလွှမ်းကြည့်လဲခုန C spray တွေတအားတက်မယ် C spray တွေတအားတက်ပြီဆိုရင်လည်း C spray တက်တဲ့တန်းကိုတင်မော water tight integrity ကောင်းတယ် water tight လည်းဖြစ်တယ်ဒါဆိုရင်သိပ်ပြဿနာမရှိဘူးဒါပေမဲ့တစ်ချက်လေးသတိထားမှာနောက်ပိုင်းမှာကျွန်တော်ဆက်ပြောမယ် bounce slamming တို့เนาะခုန pitching ဖြစ်တဲ့အခါမှာ Hawking second တို့ stress ပေါ့နော် stress တွေကိုဆရာတို့ဆေးရမယ်ပြီးရင်ကျွန်တော်ခုနbounce slamming ဖြစ်တဲ့ဟာ pitching pounding ပေါ့နော်အဲ့ဒါတွေကိုဓာတ်တွေကိုခံနိုင်ရင်ရှိရအောင်ဒါဆိုရင်ဆရာတို့ကရှေ့ရနေရှေ့လာနေတဲ့ပြဿနာမရှိเนาะအဲ့လိုမဟုတ်ဆိုရင်ခုန ပါဆောင်းလေးပေါ့ပေးထားတာတော့တကယ်အားဖြင့်တော့ဒီနှစ်ခုစလုံးတဲ့အဆင်ပြေ rolling နဲ့သိပ်မများဘူး pitching နဲ့သိပ်မများဘူးဒါကြောင့်လေပင်လယ်ထဲမှာဆိုရင်ကျွန်တော်စစ်ဆက်သွားတယ်เนาะဒါနောက်ပိုင်းမှာကျွန်တော် heap to ပေါ့ heap to အကြောင်းဆွေးတဲ့အချိန်မျိုးကြာရင်ပါလာပါလိမ့်မယ် in proportion to ship speed. When a ship sails at a relatively high speed in head seas, slamming may occur. Slamming can be broken down into 3 categories. အဲ့တော့ slamming ကိုကျွန်တော်30ပေါ့နော် slamming ကို30သူကခွဲပြပါတယ် bottom slamming ရယ် bound flat slamming ရယ် breakaway impact ဆိုပြီးပြော slamming 30ပေါ့ဒါပေမဲ့ side ထဲမှာတော့ကျွန်တော် slamming လို့ပဲရေးထားပါပြီးတော့မှအဲ့ဒါလေးလည်းရှင်းကြည့်ပါနော် Bottom slamming is called အဲ့ဒါပထမအဆင့်ပေါ့ bottom slamming ပေါ့ bottom slamming ဆိုတာတမောလှိုင်းထဲမှာမြောက်တက်သွားပြီးပြန်ပြုတ်ကြတယ်အဲ့ဒါကိုပဲကျွန်တော်ဟိုဘက်ချက်မှာ pounding ဆိုပြီးတော့ပြောခဲ့တဲ့ခါမှာလည်းရှိတယ်နော် pounding ဆိုတာတော့သူကခြုံပြီးတော့ပြောလိုက်တာပါ slamming ဆိုတာလည်းအဲ့ pounding ရဲ့သဘောပဲဒါပေမဲ့ pounding ထက်ဒီကောင်ပို့ပြီးတော့ဟိုပြင်းထန်တယ်လို့ပြောရမှာပေါ့နော်တမောကြီးကမြောက်တက်သွားပြီးတော့ပြုတ်ကြလာတယ်အဲ့တော့တမောကြီးတစ်စီးလုံးကအဲ့ပြုတ်ကြလိုက်တဲ့အချိန်နဲ့ဆရာတို့ပင်လယ်ထဲမှာဆိုရင်ကျွန်တော်ဘာတွေ့မလဲဆိုတမောကြီးကခါထွက်သွားပြန်ဆိုပြုတ်ကြပြီးတခါတော့ပြန်ဆိုခါတက်သွားမြောက်တက်သွားတယ်ပြုတ်ကြအုံးဆိုပြုတ်ကြတယ်ပြီးရင်ပြန်ဆိုတမောကြီးလုံးခါထွက်သွားအဲ့ဒါကိုကျွန်တော် slamming လို့ပြောတယ်နော် pounding ကကျတော့ U တန်းလေး pitching ဖြစ်ပြီးတော့ဆောင်းနေတဲ့ဟာကိုကျွန်တော် pounding လို့ပြောတယ် slamming ကတော့ဒီမှာတော့ပြင်းထန်မြောက်တက်သွားပြီးပြုတ်ကြတဲ့အချိန်မှာ30မှာအခု bottom slamming စပြီးပြုတ်ကြတဲ့အချိန်မှာဗျန်းဆိုတစ်ချက်ချထားလိုက်မယ်ပြီးရင်တမောကပြန်ဆိုခါသွားဒါကပထမတစ်ဆင့်ပေါ့နော်သူပြုတ်ကြပြီးသွားရင်ကျတော့ဒီအရှိပိုင်းပေါ့အရှိပိုင်းကကျတော့တခါရေနဲ့ထပ်ပြီးတော့ပြုတ်ကြမယ်အဲ့ဒီရေလှိုင်းတွေကဒီ bound flare ပေါ့ bound flare ကအပြင်ကားထွက်သွားတာ point C အတွက်နော်အဲ့ bound flare ကိုတစ်ချက်ရိုက်မယ်အဲ့တော့ဒီမှာကြမ်းမြင်မှာနော်ဒီ bottom plating ကိုတစ်ချက်ဆောက်မယ်ဒီဘက်က flare နော်ဒီ bound flare မှာရှိတဲ့ plate တွေကိုတစ်ချက်ဆောက်မယ်ဒါကပထမအဆင့်ပေါ့နော်ဒုတိယအဆင့်က bound flare ကိုသွား caused by the interaction of a ship's bottom and the sea surface when a raised hull plunges into the sea. ဒါကကျွန်တော်နံပါတ်1ပေါ့ bottom slamming ဖြစ်ပါတယ် bottom slamming ပြီးရင်ကျွန်တော်ခုန bound flare ကိုကျွန်တော်ထိမယ် bottom bound flare ကိုထိမယ် slamming လာဒါကကျွန်တော်ကခုန bound flare ကိုထိရ slamming ပေါ့ bound flare ကအပြင်ကားထွက်နေတာဖြစ်တဲ့အတွက်ပြုတ်ကျသွားတဲ့အချိန်မှာဗျန်းဆိုချထားလိုက်မယ်အဲ့မှာအခုနကြောက်ဆူးတွေပါတယ်ပေါ့ဒီ bound flare မှာကျွန်တော် angle arrangement တွေရှိတာเนาะကြောက်ဆူးတွေပါတယ်ရှိတယ်ဆိုကြောက်ဆူးတွေပါတယ်လက်ရှင်တွေပါတယ်ပြတ်ထွက်နိုင်တယ်ကြောက်ဆူးနဲ့ဒီသမောဟားနဲ့ပြစ်ဆောင်ပြီးတော့ဟားပေါက်သွားတာတွေပါတယ်ဖြစ်နိုင်เนาะ Bow flare slamming is caused by collision impact with နော် bound flare slamming လို့ပြောပါတယ်အဲ့ဒါကျွန်တော်ရှေ့ကနေပြုတ်ကျသွားတာเนาะ the sea surface at a relatively high အဲ့ဒါကျွန်တော်အဲ့လိုရိုက်လိုက်တဲ့အချိန်မှာဒီကလှိုင်းတွေကဗျန်းဆိုချထားလိုက်တဲ့အချိန်မှာလှိုင်းကကွဲထွက်သွားပြီးလိမ့်သွားတဲ့လှိုင်းတွေကဟိုဘက်ကတက်လာတဲ့လှိုင်းအသစ်တွေနဲ့ပေါင်းရင်နောက်တစ်ချိန်ပြန်လာဆောင်းနေတာတတိယအဆင့်ပေါ့ bound flare ကဒုတိယအဆင့်နော်ပထမအချိန်ကဒီအောက်က bottom flare ကိုထိတယ်ဒုတိယအချိန်က bound flare ကိုထိတယ်တတိယအချိန်ကဒီကသမောကခွဲထုတ်လိုက်တဲ့လှိုင်းတွေကရွေ့သွားတယ်ဟိုဘက်ကအသစ်ဝင်လာတဲ့လှိုင်းတွေနဲ့ပေါင်းပြီးတော့ပြန်လာဆောင်းတယ်အဲ့ဒါတတိယအချိန်ဆောင်းတယ်3ဆင့်ဆိုတော့အဲ့ဒါပြောနော် speed. Bow breaking wave impact is caused by breaking waves superimposed on built-up waves at the bow of a large, full-hull type ship in head seas. These forms of slamming phenomena often not only cause structural damage to bow, bottom or bow flare, but also lead to major cargo damage. As the frequency of slamming increases, ဒါကခုနကျွန်တော်ပြောသလိုပေါ့ဟိုအဲ့လို slamming ဖြစ်တာများတဲ့အခါကျတော့မခံနိုင်မဲ့သမောခါကျူသွားတာနော်ဆိုတော့ဒါတွေကဟိုတကယ်ဖြစ်ခဲ့တဲ့ဟာတွေပဲဒါကြောင့်ကျွန်တော်က stress ကိုလည်းသတိထားအောင်နော် there is the chance of cracks developing in the hull structure and of metal fatigue due to repeated stresses and strains, sometimes leading to a major casualty with a total collapse of the hull.
Here, in a model ship trial, we study what conditions cause slamming to be generated. It appears that the frequency of slamming increases in proportion to ship speed. နောက်ဒီမှာဆရာတို့ဘာတွေ့ရမလဲဆိုတော့ load တဲ့ condition ဖြစ်ပါတယ် load တဲ့ condition မှာခုနလိုပဲကျတော့ရှေ့တက်တဲ့မှာဆိုရင် slamming ရများ speed ရလည်းများမယ်ဆိုရင်နော်ဆိုတော့ဒီ angle ကို short လိုက်တယ်ဆိုရင် slamming ရလျော့သွားမယ် speed ကို short လိုက်မယ်ဆိုရင် slamming ရလျော့သွားဒါ load တဲ့ condition သိပ်ပြီးတော့မသိတာဘယ်အချိန်မှာကျွန်တော်သိတာမလဲဆိုတော့ light shift condition မှာပို့ဆိုတယ်ဒီကဲတော့ရွေးတယ်ထားမယ်အဲ့တော့ကုံအပြည့်နဲ့ဆိုရင်ဒီ slamming ကသိပ်ကြောက်စရာမရှိဘူးနော်ကျွန်တော်ကုံမပါဘဲနဲ့ဘောလုံးကြီးဖြစ်နေတဲ့အချိန်မှာပို့ဆိုတယ်အဲ့ဒါကိုပြောတယ် In addition, it's also clearly indicated that the frequency of slamming increases when forward draft is reduced. ဒါပဲเนาะဆိုတော့ခုနကျွန်တော်ပြောတာ light shift condition ကိုရောက်တဲ့အချိန်မှာကျွန်တော်ရှေ့တက်တဲ့ကနေလာမယ်ဆိုရင်เนาะဆိုတော့ slamming ကအများဆုံးဖြစ်မယ်ရှေ့တက်တဲ့ကလာတာညဒီကို speed ကို short လိုက်မယ်เนาะ set ကို short လိုက်မယ်ဆိုရင်လည်းဒါ slamming ကလျော့သွားအဲ့လိုပဲကျွန်တော်ကရှေ့တက်တဲ့ကလာတာညဒီကို speed ကို short ရင်လျော့သွားနောက်တစ်ခုကကျတော့ speed ကိုတော့မ short ဘူးကျွန်တော်ကခုန encounter weight angle ဘေးကနေဆောင်းပြီးတော့ weight angle impact ဖြစ်မဲ့ angle ကျွန်တော်ကเนาะဆိုတော့ short လိုက်ရင်ဘေးရောက်သွားတယ်ဆိုရင်လည်း slamming ကလျော့သွားတယ်ရှေ့တက်တဲ့မှာဆိုရင်တော့ pitching ရလည်းများ slamming ရလည်းများ slamming ရများတယ်လို့ခုန shipping sea speed ဆိုတော့လှိုင်းတက်တာလည်းများတယ်နော် From this table, it's possible to calculate the necessary speed reduction to decrease the decks or slamming may be generated when a ship navigates at a relatively high speed in head seas. We have studied the frequencies of shipping seas and slamming on various types of ship based on the correlation between ship speed and encounter angle of the ship to waves. To avoid any critical situation, it's essential for the navigator to handle his ship by adjusting speed optimally based on correct knowledge of these environmental conditions while taking his own ship's stability and maneuverability into consideration. A navigator's primary responsibility is to operate his ship safely in harmony with natural wind and wave conditions. Okay နောက်ဒါကအခုကျွန်တော်တို့နောက်ဆွေးနွေးသွားတဲ့ဟာပေါ့နော်ဒီ video file လေးနဲ့ကျွန်တော်တို့ပြသွားတဲ့ဟာကဘာကိုအဓိကကျွန်တော်ကပြောသွားလဲဆိုတော့ဒီလှိုင်းထဲမှာကျွန်တော်ဟိတ်ဝင်လာနေတွေ့တဲ့အချိန်မှာအထူးသဖြင့်တော့ head sea ပေါ့နော် head sea မှာတွေ့တဲ့အချိန်မှာကျွန်တော်ဘာတွေလုပ်မလဲနော်အဲ့ဒါတွေပြောသွားတာဖြစ်ပါတယ်အဲ့တော့ခုနကျွန်တော်ပြောတဲ့slamming ပေါ့နော် slamming ဆိုရင်ဒီမှာကျွန်တော်တိုက်ရိုက်နော်ပါပါတယ် slamming ဒီ 6% ဆိုတဲ့ pitch ဆိုရင် danger ဒါတော့ IMO ကအရင်တော့ထုတ်ထားတဲ့ guideline တွေကနေ criteria ပေါ့နော် pitching ရဲ့6%ပေါ့နော်အဲ့တော့ဓာတ်ရိုက်ပြောရင်တော့အကြိမ်100မှာ6ကြိမ်လို့ပြောတယ်ဒါပေမဲ့တကယ်သမုံမောင်းနေတဲ့အချိန်မှာအကြိမ်100မှာ6ကြိမ်ဆိုတာဆယ်လို့မှန်းမှုအင်မတန်ခက်တယ်ခက်တဲ့အတွက်ကျွန်တော်အကြမ်းမြင့်ယူလိုက်မယ်ဆိုရင် 10% လို့ယူလိုက်ပေါ့10%ဆိုရင်တော့ဆယ်လို့ကဘယ်လိုမှန်းလို့ရလဲဆို10ကြိမ်တစ်ကြိမ်ပေါ့နော်သမုံက pitching ဖြစ်တယ်pitching ဖြစ်တဲ့အချိန်မှာ10ကြိမ်မှာတစ်ကြိမ်လောက်က slamming ဖြစ်တယ် slamming ဖြစ်တာကဆယ်လို့ဘယ်လိုသိနိုင်လဲ slamming ဖြစ်တာဘယ်လိုသိနိုင်လဲသမုံကခုနဗျန်းဆိုပြုတ်ကြနော်ဗျန်းဆိုပြုတ်ကြသွားပြီးဘယ်ဆိုခါတယ်သမုံကဒါကြုံဘူးပါဘုံဆိုပြုတ်ကြပြီးဘယ်ဆိုခါသွားဒါဆိုရင်သူကကျင်းတယ်အဲ့ဒါ slamming ဖြစ်တယ်အဲ့တော့10ချိန်တစ်ချိန်မှာ slamming ဖြစ်နေပြီဆိုရင်နော်ဆရာတို့ဘာဖြစ်ရမလဲဆိုတော့ဆရာတို့တွေအန်နီရရှိနေပြီအဲ့မှာဘာလုပ်မလဲအန်နီရရှိရနော်အန်နီရဘာအန်နီရရှိရမေးစရာရှိနော်အန်နီရဘာအန်နီရလဲဆိုတော့ခုန stress ပေါ့တင်မော stress ကြီးအရင်ဝင်လာနောက်ခုက slamming ဖြစ်လိုက်တဲ့အချိန်မှာသူက30ပေါ့ဗျန်းဆိုပြီးတော့ bottom ကိုတစ်ချက်ချပြီး bound flare ကိုတစ်ချက်ချမယ် weight impact ဖြစ်ပြီးတော့နောက်တစ်ခါ fly ပြန်လာရင်30နော်ဆိုဖြစ်နေတဲ့အချိန်မှာအရှိမဘုံဆိုတခါတည်းသူကကျွေးသွားတာ3ချိန်နော်အဲ့မှာကျတော့ဘာဖြစ်နိုင်လဲဆရာတို့ခါကျိုးနိုင်တယ်တင်မောဒါကြောင့် stress ကိုကြည့်ရမယ်နော် bug area တို့ဘာလို့တန်ကြလို့ဆိုရင်သူက stress ကအစတွေကသူကဒီလိုခါကျိုးတဲ့ပြဿနာအများကြီးရှိနော်ဒါမျိုးတွေမှာကျတော့အရင်သတိထားအဲ့တော့နံပါတ်1ကအန်ရရှိပြီဆိုတာသိရမယ်နံပါတ်2ကဘာအန်ရလဲခါကျိုးနဲ့အန်ရဆိုတာသိရနံပါတ်3ဘလို့ action ယူမလဲနော်ဘလို့ action ယူမလဲဆိုတော့ဒီလိုဖြစ်နေပြီဆိုရင်ဒါဆရာတို့ကတစ်ခုလောက်ရတော့နော်အဲ့တော့ဒါကြောင့်ခုနကျတော့ပြောတဲ့ခုနဇာတ်လေးနဲ့ပြ course ကို alteration လုပ်မလား speed ကို alteration လုပ်မလားနော်ရှေ့တက်တဲ့ပေးထားရင် slamming ကစရိုက်ကျွေးမှာ ahead တက်တဲ့ line ကရှေ့တက်တဲ့ရောက်အဲ့လိုပဲဆရာ full speed နဲ့မောင်းနေအရင်ကျွေးတဲ့အတွက်ဆရာတို့က full speed နဲ့
မောင်းနေတာတော့ပင်လယ်ထဲမှာ normally အဖြစ်တော့ကျွန်တော် full speed က short ဖို့သိမလို့ပင်လယ်ထဲမှာဆိုနော်ဒါကြောင့်ကျွန်တော်ဘာပဲလုပ်လိုက်လဲဆို course ကိုပဲ alteration လုပ်လိုက်တယ်ရှေ့တဲ့မှာမထားနဲ့ပါဆောင်လေးကိုပေးတော့ပါပေးပြီးသွားနော်ပို့ပေါင်းလေးနဲ့သွား starboard ပေါင်းလေးနဲ့ပါလေးပေးပြီးတော့နော်ပါချမ်းလေးနဲ့ပေးပြီးသွားတယ်ဆိုတော့ကျွန်တော်ပြောတာဒါကြောင့်နော်ဆိုတော့ရှေ့တဲ့မထားနဲ့ဘေးတဲ့ထားရင်ဘေးတဲ့ထားလည်းလိမ့်နေနောက်တစ်ချက်ကဘေးတဲ့ထားရင်သွားလို့တဲ့ခရီးကိုမရောက်တော့ဘူးကိုခြားတစ်ပတ်ရမ်းပြီးတော့ဘေးထွက်သွားတယ်နော်ဆိုတော့drip ဖြစ်တဲ့ဟာအများများတော့နော်ဒါကနောက်ပိုင်းမှာကျွန်တော် heave 2ကိုဆွေးနွေးတဲ့အချိန်မှာပါလာပါလိမ့်မယ်ဒါကြောင့်ကျွန်တော်ကသွားကျင်တဲ့ဟာကိုတဲ့တဲ့ကြီးခေါင်းထိုးပြီးတော့အတင်းပေပြီးမောင်းလို့မရအောင်တပြောင်းပြောင်းနဲ့ချနေ slamming ဖြစ်နေတယ်မောတပြင်းပြင်းနဲ့ဖြစ်နေအဲ့ဒါဆိုတော့ပေပြီးတော့ဆက်မောင်းရင်အမြင်ရှိတယ်ခါကျိုးသွားတယ်ဒါကြောင့်ကျွန်တော်ကအဲ့ဒါလေးကိုပါချမ်းလေးနဲ့ပုတ်ပြီးတော့နော်ပါချမ်းလေးပေးပြီးတော့ကျွန်တော်သွားရမယ်အဲ့တော့ဘလို့ zigzag နော်ဒါနောက်ပိုင်းမှာကျွန်တော် heave 2မှာကျွန်တော်ဆက်ပြီးတော့ဆွေးနွေးမယ်နော်အဲ့တော့ဆရာတို့ဘာလုပ်မလဲနံပါတ်1ကတော့ course ကို adjust လုပ်ရ course ကို adjust လုပ်လို့မရမယ်မလုံလောက်ရင်နံပါတ်2 speed ကို adjust လုပ်ရမယ်အဲ့ဒါဆိုရင် speed ပါ short အောင်speed ပါ short ရဲဆိုရင်ကျွန်တော်ဘယ်ထဲဝင်သွားလဲဆို heave 2ဆိုပြီးတော့ကျွန်တော်နောက်ပိုင်းမှာလာတယ်နော်ဘယ်ချိန်မှာလဲဆို heavy ဝယ်တာမုံတိုင်းမိတဲ့ဟာမျိုးပေါ့နော်အဲ့တော့ course ကို adjust လုပ်ရမယ်ပထမဆင်ရဒါနဲ့ကျွန်တော်သွားလို့ရတယ်အဲ့ဒါပုံမှန်သွားတဲ့ဟာနော် course ကို adjust လုပ်လို့မရနိုင်တော့ဘူးအရန်ဆိုးနေပြီဆိုရင်တော့ speed ကို reduce လုပ်ရဒါဆိုရင်တော့ကျွန်တော် heave 2ဆိုတဲ့ဇာတ်လမ်းနဲ့ရောက်သွားပြီဒါကနောက်ပိုင်းမှာ heave 2မှာလည်းပြောတဲ့အချိန်မှာ slamming အကြောင်းကိုကျွန်တော်ပြန်ပြောနော် weight impact of the ball ဆိုတာအခုနပဲအဲ့ဟာပဲနောက်ကျွန်တော်ခုန slamming ဖြစ်သွားတဲ့အချိန်မှာ3ဆင့်ပေါ့ပထမဆင့်က bottom plate နဲ့ behind ကိုချထားလိုက်မယ်ဒုတိယဆင့်ကရှေ့က bound flare ပေါ့ bound flare က buoyancy ရအောင်ကားထားတဲ့ကောင်ကိုပြုံးဆိုပြီးတော့ကျွေးထားလိုက်ပြီးရင်အဲ့ဒီကနေကွဲထွက်သွားတဲ့ line တွေကထွက်သွားတယ်လွင့်သွားတဲ့ line တွေကဟိုဘက်ကတက်လာတဲ့ line တွေနဲ့ပေါင်းပြီးတော့အလုံးရင်းနဲ့ပြန်လာပြီးဆောင်းတယ်အဲ့ဒါ weight impact ပေါ့နော်အဲ့မှာကျွန်တော်က bound plate fitting တွေ damage ပဲ bound plate နဲ့ fitting ဆိုတာအခုနကျွန်တော် angle လို့ဟာမျိုးတွေရှိပါရှိနော်ဘာလို့ရမလဲသူ့လေအခုနလိုပဲ course ကို adjust လုပ်မဟုတ်ရင် speed ကို adjust လုပ်နော် RPM raising propeller emergent ဒါလည်းခုနကျွန်တော်ဆွေးနွေးတဲ့မှာပါနောက်ကလွတ်သွားတာနော်သူကတော့ဟိုအနောက်ကနေဖင်ထောင်သွားလို့နော်ဆိုတော့ RPM propeller လွတ်သွားတယ်နော်အဲ့တော့ဘယ်လောက်ထိဆိုရင်25% raising ပေါ့နော်ငါက RPM က100ဒီမှာကျွန်တော်က125 100ဒါမှမဟုတ်လေ125ကနေ100ဆင်းသွားတယ်125ကနေ100ဆင်းသွားတာမျိုးနော်အဲ့တော့25% လောက် raising ဖြစ်နေတယ်ဒါတော့တကယ်တမ်းပြောမယ်ဆိုချိပီနီယာပြေးတက်လာလိမ့်မယ်နော်ဆိုတော့ပင်လယ်ထဲမှာဆိုရင် RPM raising ဖြစ်သိတာတယ်သူက RPM ကောင်တာဟိုကြည့်စရာမလိုချိပီနီယာတွေကနော်ကျွန်တော်ကစက်တန်ကိုနားထောင်ပြီးအိတ်တယ်နော်ဆိုတော့အိမ်ပြန်ရောက်ရင်စက်တန်မကြားရင်သူတို့ကအိတ်မပြေတော့ဖြစ်နေမှာဆိုစက်တန်လေးနားဆက်ပြီးသူကအိတ်တယ်အဲ့တော့စက်တန်ကသူကတက်သွားလိုက်ဆိုတက်သွားလိုက်အဲစက်တန်မမှန်တော့ဘူးနော်ဆိုတက်သွားအဲ့ဒါဆိုရင်တို့က RPM raising ဖြစ်နေချိပီနီယာချက်ချင်းပြေးပြီးတော့ engine နဲ့ဆင်းလာမယ်လို့သူတို့ adjust လုပ်တယ်အဲ့တော့ချိပီနီယာကဘာ adjust လုပ်မလဲသူက speed ကို adjust လုပ်လိမ့်မယ် RPM adjust လုပ်လိမ့်မယ်နော်ဆရာတို့ကတော့ master တယောက်နေနေရဆရာတို့ course ကို adjust လုပ်ပြီးလို့ရတယ်ဆိုတော့ဒါသိထားမယ်ချက်ပြီးနော် pounding planning ကတော့ခုနကကျွန်တော်ရှေ့မှာပြောသလိုပဲ pounding ဆိုတာကအချိန်နဲ့ပြေးဆောင်တယ် low stress ဖြစ်တယ်အချိန်နဲ့ပြေးဆောင်တာကိုပြောတယ် planning ကတော့ unequal water pressure နော်ဒါခုနကကျွန်တော်ပုံထဲမှာလည်းပါလိမ့်မယ်ထင်တယ်